အားလုံးမင်္ဂလာပါကျွန်တော်ကတော့စံပြပါတယ်ဒီနေ့မှာတော့ကျွန်တော်ကပေါ့နော်ဒီဘေးနားမှာပြလာတဲ့ဒီပေါ့နော်ကာဝန်ပုံစံပေါ့နော်ဒီဥစ္စာလေးကိုကျွန်တော်ပြပြမှာဖြစ်ပါတယ်ပထမအဆုံးကျွန်တော်တို့လိုအပ်တာကတော့ပေါ့နော်ဒီမှာဆိုလို့ရှိရင်ဒါမူရင်းပတ်တံပေါ့နော်မူရင်းပတ်တံကိုမှနှစ်ခုပူထားပေးဖို့လိုအပ်ပါတယ်အားဖြင့်ကျွန်တော်ဒီပုံမှန်ပါတဲ့အတိုင်းပဲပေါ့နော်ကျွန်တော်အရင်ဆုံးရှင်းခံပုံလေးလောက်အောင်ပေါ့နော်ဆိုရင်ကျွန်တော်ရှင်းခံပုံလေးလောက်မယ်ရှင်းခံလို့ပို့တော့ပေါ့နော်ဒီပုံမှန်ဆိုလို့ရှိရင်ရှင်းလုံးလုံးအချာကိုတိုင်းပေးဖို့လိုတယ်ပေါ့နော်ရှင်းလုံးလုံးအချာကကျွန်တော်ဒီမှာဆိုရင်ခွန်ရှိတယ်ပေါ့နော်အဲ့တော့ခွန်အပေါ်ကိုကျွန်တော်တက်ပေးရမယ်နော်ခေပြီးလို့ရှိရင်ကျွန်တော်ပေါ့နော်ဒီဘက်ကိုတောက်ကလေးစားပေးမယ်ပေါ့နော်ဟိုဘက်ကိုတစ်ခွဲဒီဘက်တစ်ခွဲဆွဲရပါမယ်နော်စားလိုက်တဲ့တောက်ကိုပေါ့နော်ရှင်ချိန်နဲ့တော့ဆက်ပေးရမယ်နော်ပြီးတော့ဒီဆက်ပြီးရင်ဒီတောက်ကလေးကိုလေးလာပြီးတော့လုပ်ပေးပါနော်ကျွန်တော်ကဒီဘက်ပုံမှန်ပြားတဲ့အတိုင်းဆိုလို့ရှိရင်တချမ်းဆောင်လေးဖြစ်တဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်ဒီရဲ့တောက်ကနေဘေးကို1 cm ကျွန်တော်ထပ်မယ်နော်ထပ်ပြီးတော့ကျွန်တော်ဒီလိုလေးဆောင်ဆောင်ဝင်ယူမယ်ပေါ့နော်အဲ့ဒီပုံထဲမှာပြားထားတဲ့အဥ္စရာဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့ကဒီကာချီပုံလေးကိုမှပြည်ပြည်လေးကာချီပေါ့နော်အဲ့ဒီတစ်ချက်မှကျွန်တော်ပြည်ပြည်လေးဝိုက်ဖို့အတွက်အာရင်လုံးအချာခွန်ရှည်တစ်ချောင်းကျွန်တော်ဒီမှာ5ယူလိုက်မယ်နော် Okay အဲ့ဒါဆိုရင်ဒါလေးကိုဒီလိုလေးဝိုင်းလိုက်ပေါ့နော် Okay အဲ့ဒါဆိုရင်ကျွန်တော်အရင်ဆုံးတောက်ပိတ်မယ်နော်ဒီမှာဟာစနေတော့ကြောင့်မလို့ကျွန်တော်ဒီဘက်ကိုတစ်ခွေဒီဘက်ကိုတစ်ကျွန်တော်စားပြမယ်ပေါ့နော်တောက်ကလေးထပ်ပြီးတော့ဒီမှာရင်ခံပုံလေးပေါ်လာကျွန်တော်ညှိယူလိုက်မယ်နော်ရှင်အစွန်းကျွန်တော်ဒါကိုညှက်ထုတ်မယ်နော်ပြားဆိုရင်ကျွန်တော်ဒီမှာပေါ့နော်ရင်ခံပုံလေးပေါ့နော်ပေါ်လာမယ်ပြီးလို့ရှိရင်ကျွန်တော်ဒါလေးကိုအရင်ဆုံးညှက်ထုတ်လိုက်မယ်နော်ညှက်ထုတ်လိုက်တာဘာလို့လဲဆိုလို့ရှိရင်ကျွန်တော်ကတော့ချုပ်တဲ့ချိန်ကြလို့ရှိရင်ဒီလိုမျိုးပေါ့ဘယ်လိုပြောရမလဲဆိုရင်ချုံနေလို့ရှိရင်ပေါ့နော်ရင်ထိတ်ချက်လာချုံနေတယ်တယ်ပေါ့နော်အဲဒါကြောင့်မို့ကျွန်တော်ဟောက်ဝိုက်ကလေးပြောင်းညှက်ထုတ်လိုက်တာပေါ့နော်အပြင်သူရဲ့အပေါ်ထက်ဖြစ်တဲ့ပေါ့နော်ဒီလေတောင်အချုံလေးမှာအဝိုက်ကလေးပုံစံမျိုးကျွန်တော်အခုယူမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ခုနပတ်တန်ပေါ့နော်တချံကူခိုင်းတာတဲ့ဥစ္စာနဲ့ကျွန်တော်ဆက်တော်မှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်လေတောင်ယူမယ်ပေါ့နော်လေထောင်ကတော့ကျွန်တော်ပုံမှန်သုံးနေကြလေတောင်ဒီတိုင်းယူလို့ရတယ်နော်ကျွန်တော်လေတောင်ကတော့ပေါ့နော်ဒီမှာဆိုလို့ရှိရင်ဒီ11မူရင်း11တက်ကနေအပေါ်ကို3 cm တက်ယူရဲเนาะဘယ်လိုရှင်ဟိုဘက်ကို1 cm ဒီဘက်ကို1 cm ဆိုပြီးယူပြီးတော့ဒီမှာတောင်းမှန်ဆွဲချလိုက်တယ်เนาะဘယ်လိုရှင်ဒီဘက်ကိုကျွန်တော်တို့ 4.5 cm လာပြီးတော့ပေါ့เนาะဒီလိုလေးဝိုင်းလိုက်မှာเนาะခဲလိုလေးဝိုင်းလိုက်မယ်အပြင်ကျွန်တော်တို့ဒါလေးကိုဒီတိုင်းလေးပဲခဏလောက်ထားမယ်เนาะခဏတော့ကျွန်တော်တို့ဒီ RAM ပေါ့เนาะအဒီစက်ကူအဝါမှာယူခဲ့တဲ့အတိုင်းပဲကျွန်တော်တို့ဒီဘက်ကိုရှင်းလုံးချာအတိုင်းမင်းအပေါ်ကိုတက်မယ်เนาะရှင်းလုံးချာကကျွန်တော်ခုနပြောတဲ့7 cm အတိမှာရှိရเนาะပြီးရှင်အပေါ်ကို7 cm တက်တယ်လို့ပဲအောက်ကိုလည်း7 cm ဆင်းမယ်เนาะဆင်းပြီးလို့ရှင်ကျွန်တော်တို့ဒါလေးကိုအလင်းမှညင်ဆုံးမှတ်မယ်เนาะပြီးတော့ဒီမှာဟိုဘက်ကိုတစ်ခွေဒီဘက်ကိုတစ်ခွေပါเนาะယူပြီးတော့ကျွန်တော်ဒါလေးကျော်လေးပါနော်ပြီးရင်ကျွန်တော်တို့ဒီဟာကို1 cm ဘေးကိုအရင်ဆုံးထွက်မယ်နော်ထွက်ပြီးတော့53ကိုလေလေးလေးလာဆွဲမယ်အဲ့လိုလေးပါပြီးလို့ရှိရင်ကျွန်တော်တို့ခုနကအဲ့ဒီပုံထဲမှာဆိုလို့ရှိရင်လိုချင်တဲ့ပုံက all white ကလေးပါဒီဟာနေမှာဒီလို all white ကလေးဒီလိုပုံလေးပါနော်ဒီလိုပုံလေးကိုမှဒီကြွားကြော်ဒီရဲ့ပခုံးမနောပခုံးကိုတို့အတိမယူဘဲနဲ့ကျွန်တော်ဒီလိုလေးပေါ့သူရဲ့ဘေးနားကနေ3 cm လောက်တက်ပြီးတော့ဒီမူရင်းချိုင်ဒီရဲ့ပခုံးကနေပြီးတော့အတွင်းကို3 cm ဝင်မယ်ပေါ့နော်မှာ3 cm ဝင်ပြီးတော့ဒီအောက်ကနေပြီးတော့ကျွန်တော်တို့တဲ့လေးဆင်းချမယ်နော်ဆင်းချပြီးတော့ခုနကဒီထဲကအတိုင်းအရာဆိုလို့ရှိရင်ဒီမှာကျွန်တော်ဒီလိုလေး white white ကလေးခြားပြီးတော့ပေါ့နော်ဒီလိုလေးယူမှာပေါ့ချိုင်းလေးဒါလေးကရင်းလုံးလုံးအချားရဲ့အောက်ကလေးကိုမှကျွန်တော်တို့2 cm ပို့ပြီးတော့ယူလိုက်မယ်ပေါ့နော်ဒီလိုလေးဒီလိုပုံလေးပေါ့နော်ဒီလိုပုံလေးရမှာဖြစ်ပါတယ်။အောက်မှာကျွန်တော်တို့ဒီဟိုဒီပုံမှာခုနကျွန်တော်ရတဲ့ပုံလေးပေါ့လာတင်လိုက်လို့ရှိရင်ဒီလိုချင်တဲ့ပုံလေးရမှာဖြစ်ပါတယ်။ဒါဆိုကျွန်တော်ဒါကြီးကိုညှက်ထုတ်လိုက်မယ်နော်။ဒါအောင်ဆက်လိုက်တဲ့ပုံလေးမှာသူတွေကလိုချင်တဲ့ပုံလေးပုံစံတိုင်းလေးရမယ်ပေါ့နော်။ပြီးရင်ကျွန်တော်အနောက်ဆောင်တော့မှာဖြစ်ပါတယ်။โอเคอ่ะဆိုလို့ရှင်เนาะကျွန်တော်ဒီအရှိချမ်းလေးရပါပြီဆိုရင်ကျွန်တော်အနောက်ချမ်းကိုလည်းပတ်တံကူရမှာပေါ့เนาะဆိုတော့ကျွန်တော်ကူမယ်เนาะဒီမှာမူရင်းလေပင်ရှိနေတာလေးကနေကျွန်တော်လေးပေါ့เนาะကူချလိုက်မယ်เนาะ
ပြီးကျွန်တော်တို့ပေါ့နော်ပခုံးကဒီဒီပဲယူมาဖြစ်တဲ့အတွက်ကျွန်တော်တို့ပခုံးလေးကိုဒီလိုလေးမှတ်ထားပေးပါနော်ကျွန်တော်ခေးအားရှင်ဆိုလိုရမှာပြပစ်ရှင်ကျွန်တော်ဒါလေးကိုကြည်အားနဲ့ကျွန်တော်မြင်ထားလို့စက်တက်ဆက်တက်မှာနော်စက်တက်ပြီးတော့ဒီအားနဲ့ဒီလိုလေးမြင်ထားတာဆင်းပြီးပြီးရှင် point 5လောက်ရှိနေတာကိုကျွန်တော်တို့ပေါ့နော်ဒီမှာအားရှင်ကျွန်တော်လေထောင်ရမှာပေါ့နော်ဒီနားအဆင်းကြောဒီမှာပေါ့နော်ရှင်ခါတင်လာညိမှာပေါ့နော်ရှင်ခါတင်ညိပြီးတော့ဒီမှာဆင်းတရားမှာဒီလောက်ပို့နေပါနော်အားလေးကိုကျွန်တော်အလိုလေးမှတ်ထားပြီးတော့ဒီလိုချင်တဲ့ပခုံးကနေပြီးတော့ဒီလိုလေးပေါ့နော်ဒီမှာ pro white လေးဆိုလေးဆက်ချလိုက်ပါနော်ဟောဒီမှာဆင်းဒူလေးရမှာနော် Okay အဆင်းကြောလေတာအနေမှာအလိုတစ်ခါလေးညှက်ချလိုက်တော့မယ်ပေါ့နော်ဒူလေးရမှာနော်ကျားလာတဲ့ဒီအရှိချမ်းဥစာကိုကျွန်တော်ဒီလိုလေးဆက်ကြည့်လိုက်နော်အားဆင်းဒီမှာဒေထောင်ပုံလေးရမယ်ပေါ့နော်ဒေထောင်လေးကိုမှဒီရှိရမယ်အကြာလေးပေါ့ဒီနောက်ချမ်းတော့ဘာမှတော့ပြင်ဆင်မလို့ပေါ့နော်ဒါပေမဲ့ကျွန်တော်ဒီလိုမျိုးအစားပလိုက်တဲ့အတွက်ကြောင့်ပေါ့နော်ဟာမှဆက်တဲ့အတွက်ကြောင့်ကျွန်တော်ဒီနားလေးကို 0.51 လောက်ထပ်စားပေးမယ်နော် 0.5 ဆက်စား 1 ဆက်စားရမယ်ကျားဆင်းဒီလိုလေးရရပေါ့နော်လေးရရဆိုရင်ဒီပါဒီဥစာလေးနဲ့ညီမညီပြန်ညီပေးပါနော်ဒါလေးဒီလိုလေးပြီးတော့ဒါကတော့ဒီလိုလေးလာမှာဖြစ်ပါတယ်။ဒီကအရင်ဆုံးအကြအောက်ကိုနှစ်လောက်ပေါ့နော်။အဲဒါဆင်းဒူလေးလာချမှာအဲ့တော့မှအကျော်ဒီလိုလေးလာဆက်လိုက်မှာပေါ့နော်။ဒီဟာအရှိချမ်းဆိုတော့ဘာမှဆက်ဆံလို့ဂျန်လေးပဲလာဆက်ဒီလိုလေးပဲလောရင်းလောလေးလာဆက်ရမှာပေါ့နော်။ဒီဟာဆင်းကျော်အောက်ပိုင်းအောင်တော့မှာဖြစ်ပါတယ်။ပေါ့နော်။ဝင်းစကပ်ပတ်တံကိုကျွန်တော်ဖေးရက်ကလေးပေါ့နော်။ဖေးရက်ကလေးဒီလိုမျိုးနှစ်ခုပူလာပြရမှာနော်။ဒီအလဲမတ်ကနေပြီးတော့ကျွန်တော် 5cm ရှိတဲ့ဒီဘက်ကိုသွားမယ်ပေါ့နော်ဒီဟာအလဲမတ်ဆိုပါလို့အဲနေပြီးတော့ဒီဘက်ကို 5cm ရှိတဲ့နားကိုသွားမယ်ဒီလိုရှင်ဒီမှာဆိုရင်ဓာတ်ရှိတယ်ပေါ့နော်အဲဒီဓာတ်ကကျွန်တော်ပေါ့နော်ဘယ်ဘက်ဆိုရင်ဘယ်ဘက်ကနေဒီလိုဆွဲလို့ရတယ်ညာဘက်ဆိုရင်ညာဘက်ကနေဒီလိုဆွဲလို့ရအားဆိုအဖုံချမ်းဖြစ်တဲ့တော့ပေါ့နော်ဒီရွှေရည်ဟာနဲ့ဒီဓာတ်ရှိတဲ့အဆန်တွေကိုကျွန်တော်ပြင်ဆိုမြင်ဖြောင်းလေးတစ်ပြည့်လေးဆွဲချမယ်ပေါ့နော်ဒီအားဆိုရင်ဒီချမ်းကကျွန်တော်မလိုတော့ဘူးပေါ့နော်နောက်ထပ်တစ်ချမ်းကကျွန်တော်အခန်းချမ်းလေးပုံစံလေးပဲနော်အဲ့တော့ကျွန်တော်လိုချင်တဲ့နားလေးကနေပြီးတော့ဒီအလယ်မတ်ပေါ့နော်ဒီမှာဒီဆောင်လေးလိုချင်တာဖြစ်တော့ကြောင်းပေါ့နော်ဒီကနေပြီးတော့ပေခွေးနဲ့ဖြစ်ဖြစ်ဘာနဲ့ဖြစ်ဖြစ်အကူပေါ့နော်အစင်ပြေရာလေးနဲ့ဝိုင်းလို့ရတယ်နော်ဒီလိုလေးဝက်ဝက်လေးယူလိုက်ပါပဲ Okay အပင်ဒီဥစ္စာလေးကိုအလယ်မတ်ချင်းဒီထောက်ချင်းဒီလိုလေးလာဖြတ်စားလိုက်ပါအစင်းလိုချင်တဲ့ sorry secretary ရဲ့ပုံလေးကိုရအောင်ပေါ့နော်ပြီးတော့သူကဒီဖက်မှာပေါ့နော်အချမ်းလေးတချမ်းလေးပါလေးပေါ့နော်အပေါ်လေးကအဖက်ပြားလေးနဲ့ပေါ့နော်ဒီအဖက်ပြားလေးရအောင်လို့ပေါ့ကျွန်တော်တို့ကဒါဆိုရင်ကျွန်တော်ဒါယူထားတာဒီအလယ်မြင်းနေယူအောင်ပေါ့နော်ဒါအလယ်မြင်းအလယ်မြင်းနေမှာဒီတောက်ရှိတဲ့နာကိုယူထားပါပေါ့နော်အဲဒါဆိုရင်ကျွန်တော်အဖက်ပြားလေးကိုဘယ်ကနေယူရမလဲဆိုလို့ရှိရင်ကျွန်တော်တို့အလယ်မြင်းကနေပြီးတော့ဒီလိုလေးစောင်းစောင်းလေးယူလိုက်ပါဒီဘက်အတင်ကနေပြီးတော့ပေါ့နော်ဒီလိုလေးပြန်ပြီးတော့စောင်းစောင်းလေးယူလိုက်ပါအားဆင်းဒီလိုချင်တဲ့အဖက်ပြားလေးရမယ်ပေါ့နော်အဖက်ပြားကိုကျွန်တော်တို့ကပေါ့နော်အရင်ဆုံးလိမ့်မင်းလေးနဲ့ကူးယူမယ်ပေါ့နော်ဟုတ်ကဲ့အားဆင်းကျွန်တော်တို့ပေါ့နော်ဒီဓာတ်ပါတစ်ခါတည်းကူးထားတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ကပေါ့နော်တကယ်ချုပ်တဲ့အချိန်မှာဒီဓာတ်ကိုကျွန်တော်တို့ကချုပ်ပြီးတော့လှုပ်လှုပ်လို့ရှိရင်ဒီနားမှာအကြောင်းလာပေါ်နေမှာပေါ့နော်အဲ့ဒီအတွက်ကျွန်တော်ဓာတ်ကိုဓာတ်ဖြောင်းရမယ်ပေါ့နော်ဓာတ်ဖြောင်းတာကတော့ဘယ်လိုဖြောင်းရမလဲဆိုရင်တော့လွယ်လွယ်လေးပါဒီမှာကြည့်ပါဒီမှာတောက်ကတောက်စာဘလောက်တဲရလဲဆိုရင် 3cm ပေါ့နော်အားဆိုရင်ဒီဘက်က 3cm ကိုလာမှတ်ပေးပါလာပြီးတော့ 3cm လို့မှတ်ပြီးတော့ဒီဟာလေးနဲ့ဒီဘက်ဟာလေးနဲ့တို့လေးဆက်လိုက်ပါနော်ပြပြလေးဆက်ပေးပါနော်အဲ့ဒါလေးကတော့ KR ဆိုလို့ချင်းကျွန်တော်ဒါတောက်ဖြောက်ပေးတာဖြစ်ပါလိမ့်ပါနော်အားဆိုရင်ကျွန်တော်တို့ဒီမှာပေါ့နော်အော်တိုမက်ကလင်းနဲ့တူလာထပ်ပြီးတော့ဒီလိုလေးလုပ်မယ်ပြီးလို့ရှိရင်ဒီဖက်ပြားလေးကဒီလိုလေးဆွင့်ဒီမှာတော့လိုချင်တဲ့ပုံလေးရပြီဖြစ်ပါတယ်အောက်ပါရပါနော်အဲဆိုလို့ရှိရင်ကျွန်တော်ပြီးလို့ရှိရင်ပေါ့နော်ဒီအပေါ်ချမ်းကိုကြည့်ကြည့်ပေါ့နော်ဒါလေးကကျွန်တော်အပေါ်ချမ်းပုံလေးပေါ့နော်အပေါ်ချမ်းမှာသူကဒီနားလေးမှာအဝိုက်ပောက်လေးပါသေးတယ်ပေါ့နော်အဲတော့ကျွန်တော်တို့ဒီနားလေးကိုအဝိုက်ပောက်လေးကိုဒီလိုလေးပဲလက်ကလေးနဲ့ဒီလိုဖြည့်ပြီးတော့ဆွဲပြလိုက်ပါနော်ဆွဲလိုက်ပါဒီလိုလေးပဲခင်အားဆိုလို့ရှိရင်ကျွန်တော်ဒါလေးကိုလေးကိုက်ထုတ်လိုက်ပါတော့။ကိုက်ထုတ်ပြီးတော့ဒါလေးကိုဒီလိုလေးဆက်ပြီးတော့အောက်ချမ်းလေးနဲ့ဆက်လိုက်ရင်ဒီမှာအပေါက်ကလေးပါမယ်ပြီးလို့ရှိရင်ကျွန်တော်လိုချင်တဲ့ပေါ့နော်အောက်ပိုင်းစက်ကပ်ပုံစံလေးကဒီပုံစံလေးနဲ့ပေါ့နော်ပြီးလို့ရှိရင်လိုချင်တဲ့ဒီဥစ္စာကလေထောင်ပေါ့နော်ဒါအနောက်ချမ်းက
အစီအစဉ်လေးတောင်ယူရတဲ့အတွက်ကြောင့်မို့နောက် channel လေးတောင်ယူပြရပါဘောနော်အစဉ်လေးတောင်လေးနဲ့ဒီလိုလေးအခြားပုံစံလေးအခုကျွန်တော်ပြရတဲ့ပုံလေးရမှာဖြစ်ပါတယ်ကုလိုကြီးရှိအပ်ခဲ့တာအားလုံးကျေးဇူးတင်ပါတယ်။နောက်မျိုးပြန်လည်ဆက်ပြေးကြပါမယ်။